ကျမတို့အစောနေ့ချစ်ပေါ်ကြပါတယ်။ပုံမချစ်သူကြီးဖွဲ့ထားတယ်။မခေါ်တော့ဘူးဆိုရဲ့တချင်လေးကိုဒီလီဂီတာမျိုးစစ်ဘန်နဲ့အတူပြန်လဲဆက်သက်ပြီးတော့ရှက်ကြီးလို့များဖြစ်ပါတယ်။ဒီတချင်လေးကိုတော့မယ်လိုမျိုးစစ်အပလီကေးရှင်းရနေပြီးတော့မကြခင်မှာပြင်ဆက်တော်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီချစ်တဲ့ပရိသတ်တွေအားလုံးလည်းမယ်လိုမျိုးစစ်အပလီကေးရှင်းလေးကိုဒေါင်းလုဒ်လုပ်ပုံမင